ားလုံးပဲမင်္ဂလာပါ Four Man Chan Channel ကနေကြိုဆိုပါရစေ ဆိုတော့ကျွန်တော်ဒီနေ့မှာ Northern Forest ရဲ့အပြောင်းရွှေ့လေးနဲ့ပတ်သက်ပြီးတော့ဒီနေ့ပြောသွားရအောင်ပါ ဆိုတော့ဒီ Forest နဲ့ကဘာကြောင့်ပြောဖို့လိုလာလဲဆိုတဲ့အခါကျတော့ဒီနေရာဒီအပြောင်းရွှေ့မှာသူတို့လှုပ်ထားတဲ့အပြောင်းရွှေ့တွေမှာပေါ့နော်ဒီစိတ်ဝင်စားဖို့ကောင်းတဲ့အရာလေးတွေပါတယ်ပေါ့သူတို့ပြင်ဒီနေ့မှာဆိုလို့ရှိရင်ဒါ Houssem Aouar တို့ဘာတို့ကိုသူတို့ခေါ်ဖို့အတွက်စိတ်ဝင်စားနေတာတွေရှိတယ်ပေါ့ဒါမို့ဒီနေ့ပတ်သက်ပြီးတော့ကျွန်တော်ပြောသွားရအောင်ပါဆိုတော့ Standard 3သင်းထဲမှာဒီအားအနေဆုံးကဒီ Northern Forest လို့ကျွန်တော်တို့ပြောလို့ရတယ်ဗောနော်ပြောလို့ရတယ်ဒါပေမဲ့ Northern Forest ရဲ့ဘက်ကလက်ရှိမှာဆိုရင်သူတို့အသင်းမှာတက်နှံ့နေများပြန်ပြီးတော့ပြုပြင်ပြောင်းလဲမှုတွေလုပ်နေတယ်ဗောသူတို့ကလပ်တင်းရဲ့เนาะဒါအသင်းပိုင်ရှင်ကလည်းဒါ Northern Forest ပြည်သက်တွေကိုစိတ်ချမ်းသာစီမဲ့စကားတွေဒါကလပ်တင်းကိုပြုပြင်ပြောင်းလဲဖို့เนาะအားပြဖို့အတွက်သူတို့ဒီအမှန်ကန်လုပ်နေပါတယ်ဆိုတဲ့အကြောင်းတွေပြည်သက်တွေကိုအတိပေးထားတာမျိုးတွေရှိတယ်ဗောဆိုတဲ့အခါကျတော့လက်ရှိမှာလည်းသူတို့ခေါ်ဖို့ကြိုးပမ်းနေတဲ့ကစားမတွေသူတို့ခေါ်ပြီးတဲ့ကစားမတွေကိုကျွန်တော်ပြင်ကြည့်လို့ရှိရင်တကယ်ကိုရည်သွေးပြည့်တဲ့သူတို့ကလပ်အသင်းအတွက်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းအောင်လုပ်ပေးနိုင်မယ့်ကစားမလေးတွေကိုသူတို့ခေါ်ထားနိုင်တာတွန်းတွေးရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒါလေးပြောကြည့်အောင်ဆိုတော့ Northern Forest ကဒီနေရာဒီပြောင်းရွှေ့မှာစိတ်ဝင်စားဖို့ကောင်းတာကကျွန်တော်တို့ပြောင်းလုံးဒီခေါ်ထားတဲ့ကစားမတွေရှိတယ်ပေါ့လေဘောက်တင်းရဲ့ဘက်ကဒါ Nico Williams တို့ကိုခေါ်ထားတာတွေနော်ပြီးလို့ရှိရင် Wolf ကနေပြီးတော့ဒီကျွန်တော်တို့ဒါ Emmanuel Dennis တို့ကိုဒါအပြည့်သက်ခေါ်ထားတာတွေဒါရီယာဆိုလို့ရှိရင်စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းနော်ဒါဒီအပြောင်းရွှေ့တွေပေါ့ဒါအပြင်သူတို့အနေနဲ့ပေါ့နော်ဒါဂိုဒမာဖြစ်တဲ့ Dean Henderson ဒါ Jesse Lingard ပေါ့နော်ပြီးလို့ရှိရင်ဒါ Crystal Bailey ရဲ့ကစားမဖြစ်တဲ့ Kuya De ပေါ့ဒါမျိုးဒီပရီးမီးယားလေးအတွေ့အကြုံရှိကစားမတွေကိုခေါ်ထားတယ်ပေါ့နော်ဒါတခြားအသင်းကြီးတွေနဲ့တွားရှင်တွေတော့မရသေးဘူးပေါ့ဒါပေမဲ့ Northern Forest ကလက်ရှိရှိနေတဲ့အခြေအနေတွေပိုကောင်းဖို့အတွက်ပိုပြီးတော့အတွေ့အကြုံရှိတဲ့ကစားမတွေကိုတက်နှံ့နေမှာသူတို့အသင်းထဲမှာစုနေတယ်ပေါ့နော်ဒါဟာတော်တော်လေးကောင်းတဲ့အကြောင်းရပါနောက်ပိုင်းသတင်းမှာဆိုလို့ရှိရင်ကျွန်တော်တို့ဒါပြောင်းရွှေ့တွေမှာဒီအမေရိကန်လို့ဒါ rumor တွေထွက်ထွားတာတွေကိုကျွန်တော်ကြည့်မယ်ဆိုတော့ဝူဘန်တန်ဒီရဲ့နှစ်စနစ်နှစ်နေပဲရှိသေးတဲ့ကစားမပေါ့နော်ဒီဒါဘယ်လိုပြောလဲဆိုတော့ကဒါ Morgan Gibbs White တို့ဆိုလို့ရှိရင်လည်းကျွန်တော်တို့ဒါစိတ်ဝင်စားနေတာကျွန်တော်တို့ရှိတယ်နာပါတော့ပြီးလို့ရှိရင်ဒါလိုင်ယွန်တင်းရဲ့ကစားမလေးဖြစ်စေတော်တော်ကိုရည်သွေးပြီးတဲ့ Houssem Aouar ပေါ့ Houssem Aouar ဆိုလို့ချင်းလက်ရှိမှာ24နှစ်ပဲရှိသေးတယ်လိုင်ယွန်မှာလည်းတကယ်ကောင်းတဲ့ကစားမပေါ့ပြီးခဲ့တဲ့ရာသီတွေကအာဆင်နယ်တို့ဘာလို့တော့မှစိတ်ဝင်စားခဲ့တာလိုင်ယွန်ရဲ့ဘက်ကမတရားသဖြင့်ဇီးရီပါတွေတတ်မှတ်လို့ဒါအာဆင်နယ်ရဲ့ဘက်ကထီထီမီမီထက်ပြီးတော့မကြိုးပမ်းတော့ဘဲနဲ့ဒီကစားမကိုမေ့ပလိုက်တာပေါ့ဒီကနေ့ကလက်ရှိမှာ Northern Forest ရဲ့ဘက်ကအမှန်ကန်ဆိုသလိုဒီ Houssem Aouar ကိုခေါ်ဖို့အတွက်ကြိုးပမ်းလာတယ်ပေါ့နော်ကြိုးပမ်းလာတယ်အဲဒါအပြင်ပေါ့လက်ရှိတော့ဒီမှာကစားမကိုတိုင်းကလည်းဒါအခွင့်အရေးရလို့ရှိရင်ထွက်မဲ့အနေအထားမျိုးတွေပါဒါအပြင်ဈေးကွက်တန်ကြီးကဒီကစားမအတွက်ဒါပြောင်းရွှေ့ကြီးကဒေါ်လာ28တန်းလောက်ပဲရှိရနော်28တန်းပဲထားတာပေါ့ဘာမှရှိတာမဟုတ်ဘူးဆိုတော့ဒီကျွန်တော်ဒီကစားမကိုပေါ့နော်ဒီအမှန်ကန်ခေါ်ဖို့ကြိုးပမ်းလာတယ်ဒီလိုင်ယွန်ရဲ့ဘက်ကတော့ဒီသူတို့ဒါအမှန်ကန်ပေါ့နော်သူတို့တတ်မှတ်ထားတဲ့ဈေးနှုန်းပေါ့ပြီးလို့ရှိရင်သူတို့လူချင်းလောက်တဲ့ဈေးနှုန်းကိုရမယ်ဆိုလို့ရှိရင်တော့လက်လွတ်သွားမဲ့အနေအထား Northern Forest ရဲ့ဘက်ကကျွန်တော်တို့လက်ရှိကစားမတချို့ကိုအားဖြည့်ထားတယ်ဆိုပြီးမဲ့ဒီကစားမတွေကအတင်းနဲ့အဝင်ခွင့်ကြောက်ဖို့ဖြစ်ဖို့အတွက်တော့ရုန်းကန်နေရသေးတယ်ပေါ့နော်ကစားမတတချို့ကလည်းသူတို့တုံးရချင်းမရှိသေးဘူးပေါ့ဒါမို့လို့ဆိုတဲ့အခါကျတော့ Forest ရဲ့ဘက်ကဒီယာဒီမှာတော့သူတို့ဒီအတက်နိုင်ဆုံးသူတို့တန်းကြံခဲ့အောင်တော့ဒါကျူးပဲ့မဲ့နေထားပါအကုန်လုံးကိုကျွန်တော်လိုက်ကြည့်ရမယ်ဆိုလို့ရှိရင် Northern Forest ရဲ့ဘက်ကဒီနေရာဒီပြောင်းရွှေ့မှာကစားမခေါ်တာတွေအများကြီးပဲအတင်းကနေထွက်သွားထွက်မာတွေလည်းအများကြီးပဲပေါ့နော်ဒါကြောင့်ဒီသူတို့အတိုင်းအတာတစ်ခုဒီကစားမတွေကိုအားဖြည့်တဲ့နေရာမှာ Northern Forest ကသူတို့ကလပ်အတင်းနဲ့ကိုက်ညီနိုင်ပြီးတော့ပရီးမီးယားလေးလည်းအတွေ့အကြုံရှိတဲ့ကစားမလေးတွေကိုသူတို့ခေါ်တယ်ပေါ့နော်အခုလက်ရှိဆိုလို့ချင်းကျွန်တော်တို့သာဒီ Houssem Aouar တို့ဘာတို့ကိုခေါ်နိုင်မယ်ဆိုလို့ကျွန်တော်အရန်ကိုကောင်းသွားမှာဗျာ။ဘာကြောင့်လဲဆိုတော့ကျွန်တော်က Jesse Lingard ကဒီပေါ့နော်ဒီအများကြီးခြေသွမ်းပြတာနိုင်လိမ့်မယ်လို့ကျွန်တော်ယုံကြည်မှားဘူးပေါ့။သူ့မှာပရီးမီးယားလေးအတွေ့အကြုံရှိတဲ့အသင်းကြီးမှာကစားခဲ့တဲ့အတွေ့အကြုံရှိတဲ့မှန်တယ်။ဒါပေမဲ့ Houssem Aouar တို့ဘာတို့လိုမျိုးနံပါတ်10ရုပ်နေရာမှာကောင်းကောင်းဆော့တဲ့နေရာမှာ Jesse Lingard မပါဘူးဖြစ်နေတယ်ဗျာ။သူ့ရဲ့နေရာကတော့ဒါနံပါတ10ရုပ်ဖြစ်တယ်ဆိုတာမှန်ပြီမဲ့ကစားမကဒီတယောက်တည်းဟိုလွလွလဲလဲဆွရတာကိုပူပြီးတော့နှစ်သက်တဲ့ကစားမပေါ့ဒါလွလွလဲလဲဆွရတာကိုပူပြီးတော့နှစ်သက်တဲ့ကစားမတွေကနေရာအသင်းတိုင်းမှာနေရာရနေမရှိဘူးပေါ့နော်ဒါပြီးလင်ကတ်ရဲ့ကစားပုံကလည်းတော်တော်လေးကြာဆင်းလာတယ်ပြီးလို့ချင်းလင်ကတ်ကဘောလုံးကစားဒါလည်းဘာမှသိမတွေ့ရသေးတဲ့အနေအထားမျိုးတွေမှာနော်သူ့နေရာကိုအစားထိုးဖို့အတွက်လက်ရှိမှာ Houssem Aouar ကိုခေါ်ဖို့ကြိုးပမ်းလာတယ်လို့ကျွန်တော်တို့ယူဆတယ်တကယ်သာဒီကစားမကိုရအောင်ခေါ်နိုင်မယ်ဆိုလို့ချင်း Northern Forest ကတန်တီကြပေါက်ကြံခဲ့မဲ့အနေအထားမျိုးတွေသူတို့ရှိကြတယ်ပေါ့တိုက်စစ်မှာလည်းဒီပေါ်နဲ့ဒါ Dennis တို့ဘာလို့ကိုခေါ်ထားတယ်ဗျာကွင်းလေမှာမမထန်နဲ့ကစားဖို့အတွက်စဉ်းစားကြည့်ကျွန်တော်တို့ဒီကူယာလေးတို့ဘာတို့ကိုခေါ်ထားတယ်ဟုတ်တယ်မလားဒါတော့မှလိုအပ်ရင်လိုအပ်သလို Jesse Lingard တို့ရှိသေးတယ်လက်ရှိ Houssem Aouar ကိုခေါ်နိုင်ဦးမယ်ဒါအပြင်ဒါပေါ်တော့ Gibbs White ကိုလည်းကျွန်တော်တို့ခေါ်ဦးမယ်ဆိုလို့ကျွန်တော် Northern Forest ရဲ့ဘက်ကတကယ်တမ်းပြောလို့ရှိရင်တော်တော်လေးကောင်းသွားမှာဂိုဒမားကလည်း Dean Henderson ပေါ့နော်တော်တော်လေးအဆင်ပြေတယ်ပေါ့ဆိုတော့အခါကျတော့အသင်းတင်းဖြစ်တဲ့အတွက်ဒီတကယ်အသင်းကြီးတွေကိုတော့ဗျာအမှန်ကန်သိတယ်မလားဟာသူတွေပြန်ကိုယ်ပြန်ချလိုက်မယ်ဟေ့ဆိုတဲ့ပုံစံမျိုးသူကတော့ရှင်လို့တော့မရသေးဘူးပေါ့ဒါပေမဲ့ Northern Forest ရဲ့လက်ရှိလုပ်နေတဲ့အပြောင်းအရွှေ့တွေကသူတို့ collecting ကိုအများကြီးအကျိုးပြုစေဖို့အတွက်ကျွန်တော်ရှိနေတယ်လာအထူးသဖြင့်တော့ဒီ Houssem Aouar လို့ကစားမမျိုးကိုခေါ်ဖို့အတွက်အမှန်မှန်ကန်ကန်ကြိုးပမ်းလာတဲ့ဆိုတာမျိုးကအများကြီးသဘောကျစရာပါ Northern Forest တွေเนาะဆိုတော့ဒါကြောင့်ရိုတင်မှာ Forest ကဒီအပြောင်းအရွှေ့တွေဒါလုပ်ပြီးပြီဆိုလို့ရှိရင် Premier League မှာတန်းကြံခဲ့လိမ့်မယ်လို့ညီကတို့ထင်ကြလား
တမောဒီလောက်နဲ့မရသေးဘူးအများကြီးကျိုးပန်းမှရမယ်လို့ထင်ကြလားကိုမလီမှာဝဲမှချက်ပြီးသွားကုန်မျိုးနေပါတယ်ကြည့်စုအားပေးတဲ့မိတ်ဆွေများလုံးကိုချစ်သူများတွေပါတယ်